အားလုံးပဲမင်္ဂလာပါ Burmese Tech ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုမှာတော့ AI agent ကိုဘယ်လိုဖန်တီးတယ်လဲဆိုတာနဲ့ MCP ဆိုတာပါလဲ AI agent နဲ့ MCP ဘယ်လိုပတ်သက်နေလဲဆိုတာတွေကိုပြပြပေးသွားမှာဖြစ်တယ်အဆုံးသတ်မှာတော့ AI agent တစ်ခုဖန်တီးပြီးတော့ terminal command တွေကိုကျွန်တော်တို့ AI agent ကနေလုပ်ခိုင်းကြည့်မယ်ကဲဒါဆိုရင်ဆက်ကြည့်လိုက်အောင် AI agent တစ်ခုဖန်တီးဖို့ဆိုရင်ကျွန်တော်တို့အသုံးပြုမဲ့ technology ပေါ်မူတည်ပြီးတော့မေးစရာမေးခွန်း၃ခုရှိတယ်ကုတ်ရေးစရာမလိုဘဲနဲ့ AI agent ကိုဖန်တီးချင်တာလားဒါမှမဟုတ်လဲကုတ်နည်းနည်းလောက်ပဲရေးပြီးတော့ AI agent ကိုဖန်တီးချင်တာလားဒါမှမဟုတ်ရင်လဲကိုက programming language ကိုကျွမ်းကျင်လို့ powerful ဖြစ်တဲ့ AI agent တစ်ခုကိုဖန်တီးချင်တယ်ဆိုလို့ရှိရင်ကုတ်တွေရေးပြီးတော့ AI agent ကိုဖန်တီးချင်တာလားစသဖြင့်ကိုယ့်ရဲ့အခြေအနေပေါ်မူတည်ပြီးတော့ AI agent တစ်ခုကိုကျွန်တော်တို့ဖန်တီးလို့ရတယ်ဒီဗီဒီယိုမှာတော့ကုတ်တွေအများကြီးရေးစရာမလိုဘဲနဲ့ AI agent တစ်ခုကိုဖန်တီးသွားမှာဖြစ်တယ်ကုတ်အများကြီးရေးစရာမလိုဘဲနဲ့ AI agent တစ်ခုကိုဖန်တီးမယ်ဆိုလို့ရှိရင် MCP protocol ကိုအသုံးပြုလို့ရတယ် MCP ဆိုတာ model content protocol ကိုခေါ်တာဖြစ်တယ် AI model တစ်ခုကိုပြင်ပကဘာနဲ့ချိတ်ဆက်ပြီးတော့အသုံးပြုဖို့ဖန်တီးထားတဲ့ open standard protocol တစ်ခုဖြစ်တယ် MCP ကို Anthropic ဆိုတဲ့ AI company ကဖန်တီးထားတယ်သူကဒီ external မှာရှိတဲ့ tools တွေ database တွေ API တွေစသဖြင့်ပေါ့နော် MCP ကနေချိတ်ဆက်လို့ရတယ်ဒါကြောင့်မလို့ AI model နဲ့ MCP ပေါင်းဆက်ပြီးတော့အလုပ်လုပ်ခြင်းကိုကျွန်တော်တို့ AI agent ဖြစ်ဖန်တီးခြင်းလို့ခေါ်နိုင်တယ်နမူနာနဲ့ကျွန်တော် AI agent တစ်ခုကို MCP နဲ့ဖန်တီးကြည့်အောင်ဒီနမူနာ AI agent က operating system ထဲမှာပါတဲ့ terminal command တွေကိုလုပ်ခိုင်းမဲ့ AI agent terminal command တွေကိုကျွန်တော်တို့ကိုယ်တိုင် terminal ထဲဝင်ပြီးတော့ရိုက်မဲ့ထည့်ခြင်းဘူး AI agent နဲ့သူ့ကိုလုပ်ခိုင်းမယ်ပြီးတော့ result ကိုလည်း AI agent ကတဆင့်ကျွန်တော်တို့ကြည့်မယ်ဒီအတွက်ကျွန်တော်တို့ကဘာကိုသုံးမလဲဆိုတော့ cloud desktop နဲ့ python package တစ်ခုကိုသုံးမယ်အဲ့ဒီ python package ရဲ့နာမည်ကMCP server share ဆိုတဲ့ Python package ကိုအသုံးပြုမယ်အဲ့တော့အရင်ဆုံး cloud desktop ကို download ချပြီး install လုပ်ပေးရမယ်အဲ့မှာတခုတည်းကြမှာ Python version က 3.10 ဒါမှမဟုတ်လဲ latest version install လုပ်ထားရမယ်အဲ့တော့အရင်ဆုံး terminal ထဲမှာ MCP server share ကို pip နဲ့ install လုပ်လိုက်မယ်ဒါကြောင့်မလို့ pip install MCP server share အခုကျွန်တော်ကွန်ပျူတာထဲမှာ MCP server share ရှိပြီးသားဖြစ်တဲ့အတွက်အခုလိုမျိုးလာပြတာဖြစ်တယ်Okay MCP server share ကျွန်တော်တို့မှာရှိပြီဆိုလို့ရှိရင် cloud desktop ကိုဖွင့်လိုက်မယ်ပြီးရင် setting ထဲဝင်လိုက်မယ်ပြီးရင် setting ထဲမှာ developer ဆိုတာရှိတယ်အဲ့ developer ထဲမှာ local MCP server ဆိုတဲ့ region တစ်ခုရှိတယ်အဲ့ထဲမှာကျွန်တော်တို့အသုံးပြုခြင်းတဲ့ MCP server တွေကို setup လုပ်ပေးရမယ်အဲ့ setup လုပ်ဖို့အတွက် configuration ရှိတယ်ဒါကြောင့်မလို့ edit config ကိုနှိပ်လိုက်ရင်ဒီ file open လုပ်တဲ့ dialog box တစ်ခုထွက်လာပြီးတော့ဒီ cloud desktop config ဆိုတဲ့ JSON file ကို select လုပ်ထားပေးပြီးသားတွေ့ရလိမ့်မယ်ဒီ file code editor တစ်ခုထဲမှာဖွင့်လိုက်မယ်ဥပမာဆိုရင်ကျွန်တော် Visual Studio code ထဲကိုဖွင့်လိုက်မယ်ဖွင့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ bracket ဖွင့်ပိတ်တွေ့လိမ့်မယ်ဒီထဲမှာကျွန်တော်တို့ MCP server တွေကိုကျွန်တော်တို့သုံးနေတဲ့ MCP server တွေကိုထည့်ပေးရမယ်အဲ့တော့ကျွန်တော်ထဲမှာ configuration ကတခါတည်းရေးပြီးသားမဟုတ်လို့ configuration ကို copy လုပ်ပြီးတော့ဒီထဲမှာ paste လုပ်လိုက်မယ်အဲ့တော့ MCP server ဆိုတာက host ထဲမှာအသုံးပြုမဲ့ MCP server တွေ Python share ဆိုတာက MCP server တစ်ခုရဲ့နာမည်ဒါကြောင့်မလို့ Python share လို့သူ့ကိုနာမည်ပေးလိုက်တယ်ပြီးရင် command Python program တွေကိုကျွန်တော် run တဲ့အခါမှာ Python command ကိုသုံးတယ် Windows တွေမှာဆိုရင်များသောအားဖြင့် Python ဆိုတဲ့ command နဲ့သုံးတယ်ကျွန်တော် Mac terminal မှာဆိုရင်တော့ Python က version 3 နဲ့ပဲအလုပ်လုပ်တာမဟုတ်လို့ Python 3ဆိုပြီးတော့ရေးလိုက်တယ်သူ့နောက်မှာလိုအပ်တဲ့ arguments တွေ pass လုပ်ပေးမယ်လိုအပ်တဲ့ arguments က -m -m ဆိုတာ Python ရဲ့ main program package ကိုရည်ညွှန်းတာဖြစ်တယ် MCP server share ဆိုတာ package နာမည်ဒီအခု JSON config ကိုထည့်ပြီးတော့ဆိုရင် file ကို save လုပ်ပြီးတော့ cloud desktop restart လုပ်လိုက်မယ်ပြီးရင် cloud desktop ကိုပြန်ဖွင့်လိုက်မယ်ပြန်ဖွင့်ပြီးတော့ setting ထဲက developer ထဲမှာသွားကြည့်ရင် MCP server တစ်ခု run နေတာကျွန်တော်တွေ့လိမ့်မယ်ဒီမှာ status တွေအပြာရောင် running ဆိုတဲ့ status တွေတွေ့တယ်ဆိုရင် MCP server အလုပ်လုပ်တယ်အကယ်၍ဒီ status က running မဖြစ်ဘဲနဲ့တခြား error တစ်ခုဖြစ်နေတယ်ဆိုလို့ရှိရင် JSON file config ကိုတစ်ချက်ပြန်ပြီးတော့စစ်ကြည့်ပေးမယ် MCP server run နေပြီဆိုရင်ကျွန်တော် terminal command တွေကိုခိုင်းလို့ရတဲ့ AI agent တစ်ခုရသွားပြီဒါဆိုရင်ကျွန်တော် cloud desktop ထဲက new check ထဲမှာ command တချို့ကျွန်တော်အသုံးပြုကြအောင်ဥပမာဆိုရင် login လုပ်ထားတဲ့ user name ကိုသူလဲဆိုတာကို AI agent ကိုမေးကြည့်မယ် using Python share who am I login as Python share ကိုသုံးပြီးတော့ဘယ်သူ login လုပ်ထားရဲဆိုတာကို AI agent ကိုမေးလိုက်တယ်
ဒီ command ကသူက terminal command ဖြစ်တဲ့အတွက် host ကနေပြီးတော့ permission လာတောင်းတယ်ဒီ command ကို deny လုပ်မှာလားဒါမှမဟုတ်လည်းဒီ command အသုံးပြုတိုင်းမှာ always allow လုပ်မှာလားဒါမှမဟုတ်လည်းတစ်ချိန်ပဲ allow လုပ်မှာလားဆိုပြီးတော့သူလာမေးလိမ့်မယ်တစ်ချိန်ပဲ approve လုပ်လိုက်မယ်ဒါဆိုရင်သူက user နဲ့ကိုလာပြမယ်တချို့ terminal command နဲ့ရင်းနှီးတဲ့လူတွေဆိုရင်ဒီ command ကိုဘယ်လိုသုံးရလဲဆိုတာကိုကျွန်တော်တို့သိပြီးသားဖြစ်မှာပါ who am I ဆိုတဲ့ command ကို AI agent ကိုကျွန်တော်မေးတဲ့အခါမှာ PowerShell မသုံးမဲ့လည်းမေးလို့ရတယ်ဥပမာဆိုရင်လက်ရှိ login လုပ်ထားတဲ့ directory ထဲမှာရှိတဲ့ file တွေကိုဘာ file တွေရှိလဲကျွန်တော်ကြည့်ချင်တယ်ဥပမာဆိုရင် what file in my current directory ဒါဆိုရင်အခုလက်ရှိ user ရောက်နေတဲ့ directory ရဲ့ file တွေကိုသူလာပြမယ်terminal command တွေအကုန်လုံးကို AI agent ကိုခိုင်းလို့ရသွားပြီဥပမာဆိုကျွန်တော် file တစ် file ကိုရှာချင်တယ်file ဆိုပြီးတော့download ထဲက file တစ် file ကိုရှာချင်တယ် file နာမည်က appy ဒါဆိုရင် AI agent ကဒီနေရာမှာတခုထူးခြားတာကသူကဒီ folder နဲ့ကို permission ပေးမှာလားမပေးဘူးလားဆိုပြီးတော့သူလာပြီးတော့ပြောလိုက်မယ်အဲ့တော့ permission allow လုပ်လိုက်ရင် download folder access လုပ်ပြီးဒီ file ကိုဘယ်နေရာမှာရှိရဆိုတာလာပြလိုက်မယ်အဲ့တော့ကျွန်တော်နောက်ထပ် network command တစ်ခုကိုသုံးကြည့်အောင် pim ဆိုပြီးတော့ google.com ကိုကျွန်တော် pim ကြည့်မယ် pim ကနေ response လုပ်လိုက်တဲ့ data တွေကိုအခုလိုမျိုးလာပြပေးမှာဖြစ်တယ်အကယ်၍နောက်ထပ် MCP server တွေထပ်ထည့်ခြင်းတယ်ဆိုလို့ရှိရင်လည်း developer တွေက local MCP server နေရာမှာ configuration edit ပြန်လုပ်ရမယ်ဒီအောင်နားမှာ comma ခံပြီးတော့နောက်ထပ်ထည့်ခြင်းတဲ့ MCP server name တွေကိုထည့်သွားလို့ရတယ် Thank you everyone See you next time